မင်္ဂလာပါတောင်းသမီးတို့ရေဒီနေ့မှာတော့ခန္ဓာကိုယ်မှာဖွဲ့စည်းထားတဲ့အရိုးတွေရဲ့အကြောင်းကိုလေ့လာကြည့်ရအောင်ကဲဒီလိုအရိုးတွေအကြောင်းကိုလေ့လာရမှာအရိုးညံ့အဖွဲ့နဲ့အရိုးများဆိုပြီးတော့နှစ်ပိုင်းခွဲပြီးလေ့လာကြည့်မယ်ပထမအဦးဆုံးအနေနဲ့အရိုးညံ့အရိုးညံ့သည်ညံ့တဲ့ဖွဲ့တွယ်ဆက်ဖွဲ့စည်းထားသောအရိုးများဖြစ်ပြီးခန္ဓာကိုယ်ရဲ့ပုံသဏ္ဍာန်ဖော်ဆောင်မှုတောင်တင်းစေမှုနဲ့အထောက်အကန့်ပြုမှုတွေကိုပေးစွမ်းနိုင်နေ။အုံနှောက်နှလုံးအဆုတ်ကြောရုံအာယုံကြောမနဲ့စီးအိတ်တို့ကိုလည်းဒီအရိုးညံ့ကကာကွယ်ပေးနိုင်တာပဲ။အရိုးများသည်ကြွက်သားများအမိပြုကုတ်ွယ်စေနိုင်မှုအတွက်လည်းဖန်တီးဆောင်ရွက်ပေးတယ်။ဒီအရိုးများဟာခန္ဓာကိုယ်ရဲ့ရွေးလျားမှုအဆင်ပြေစွာဆောင်ရွက်စေနိုင်ရန်အစ်စ်နေရာများတွေမှာချိတ်ဆက်တည်ရှိကြတယ်။လူသားတွေရဲ့အညိုညမ်းမှာအရေးအတွက်ပေါင်း213ရိုးရှိတယ်လို့တွေးရှိရတယ်။အရိုးများဤအလယ်ဗဟုအခေါင်းအတွင်းမှာအနီရောင်ပျော်ပြောင်းသောကြောက်ကြောကဲ့သို့ရှိပြီးတော့အဲ့ဒီအခေါင်းအတွင်းဟာဆိုရင်အရိုးချင်စီကန်းလို့လည်းခေါ်တယ်။အယိုးချင်းစီခန်းမှာသွေးနီဥဆဲများကိုထုတ်လုပ်ပေးတယ်။အယိုးညမ်းမှာအဓိကအားဖြူထောက်ခံပေးတဲ့အပိုင်းမှာခန္ဓာကိုယ်ရဲ့အလယ်ဗဟိုတလျှောက်မှာဖြတ်တန်းတည်ရှိနေတဲ့ကြောရိုးတိုင်ကြီးဖြစ်တာပေါ့။ဒါဆိုရင်ခန္ဓာကိုယ်ရဲ့ပုံသဏ္ဍာန်ပေါ်ဆောင်ခြင်းနဲ့အထောက်အကန့်ပေးခြင်းတို့ကိုပြုလုပ်ပေးနိုင်တဲ့အင်္ဂါကဘာဖြစ်မလဲ။အယိုးညမ်းဟုတ်ပြီနော်။အဲ့ဒီအယိုးညမ်းကဘာတွေနဲ့ဖွဲ့စည်းထားတာလဲဆိုရင်အယိုးများနဲ့ဖွဲ့စည်းထားတယ်အယိုးတွေကဘာတွေကိုကုတ်ွယ်မှုပြုပေးတာလဲဆိုရင်အယိုးတွေကကြွက်သားများကိုကုတ်ွယ်မှုပြုပေးတယ်အယိုးညံ့အရေအတွက်ဘလောက်ရှိလဲဆိုရင်213ယိုဟုတ်ပြီနော်ဆိုရင်ခန္ဓာကိုယ်မှာရှိတဲ့အယိုးများနဲ့အခေါင်းပေါက်အတွင်းမှာရှိတဲ့ကြောက်ကြောနဲ့တရံတူတဲ့အရာကိုဘာလို့ခေါ်လဲယိုရင်းချင်းစီလို့ခေါ်တယ်โอเคခန္ဓာကိုယ်အတွင်းမှာရှိတဲ့အရွယ်အကြီးမားဆုံးအရိုးကဘာရိုးလဲဒါဆိုရင်အရိုးညံဆိုတာကိုသိသွားပြီเนาะကဲဆက်လက်ပြီးတော့အရိုးတွေကိုလေ့လာမယ်အရိုးဆိုတာကခန္ဓာကိုယ်အတွက်တောက်တင်းခိုင်မာမှုတွေကိုပေးစွမ်းပြီးတော့ပေါ်ပါမှုတွေရှိတဲ့ညံတဲ့ဖွယ်နဲ့စုဝေးထားအရိုးများဟာတောက်တင်းတံမာတော့လဲခန္ဓာကိုယ်ရဲ့ပြုမှုမှုတဘာဝအပေါ်လိုက်ပြီးတော့ခန္ဓာကိုယ်ရဲ့ကြုံခြင်းနေဆန့်ခြင်းနေနောက်တစ်ခါခန္ဓာကိုယ်မှာဖြစ်ပေါ်တဲ့ဒဏ်တွေကိုခံနိုင်ရရှိတာပေါ့အဲ့လိုပဲကြုံခြင်းဆန့်ခြင်းဒဏ်တွေကိုခံနိုင်ရရှိခြင်းကအယိုးအတွင်းမှာရှိရာမာကျောပြီးကျိုးမြင့်တဲ့ရှိတဲ့အမြင့်တစ်ဖွဲရှိသည်ကိုကောလာဂျင်ပါဝင်ခြင်းကြောင့်ဖြစ်တယ်အယိုးရဲ့မာကျောမှုဂုဏ်ကြီးဟာကောလာဂျင်များအကြားမှာကယ်ဆီယမ်နဲ့ဖော့စဖိတ်များအနေကျတည်ရှိနေခြင်းကြောင့်ဖြစ်တယ်။အဲ့ဒီအယိုးညံဟာခန္ဓာကိုယ်ရဲ့နုညံ့ပျော်ပြောင်းသောအစိတ်အပိုင်းကိုကာကွယ်မှုပေးတယ်။ဥကောင်းခွန်ယိုးကအုံနှောက်တွေ၊နံယိုးများကနှလုံးနဲ့အဆုတ်တွေ၊နောက်တစ်ခါကြောယိုးအစီများကတော့ကြောယိုးအာယုံကြောမှနှင့်တင်ယိုးကစီးအိမ်၊နောက်တစ်ခါဥများနှင့်တအိမ်တို့ကိုကာကွယ်ပေးတာပေါ့။အားတို့သမီးတို့ရေတို့တွေရဲ့ဒူးစစ်နဲ့တထောင်စစ်တွေမှာဆိုရင်တို့တစ်တာတွေမှာဆက်ထားတယ်တကားတွေမှာလှုပ်ထားတယ်ပတ်တာဆက်အစ်စ်ကလေးတွေနဲ့တူတာပေါ့ပတ်တာနဲ့ဆက်ထားသလိုတကားကဲ့သို့ဥတီယာတစ်ဖက်သက်လှုပ်ရှားမှုပြုနိုင်တော့လေဒူးစစ်တွေတထောင်စစ်တွေကအလွန်တန်မာသောအစ်စ်နေရာတွေဖြစ်တယ်နော်တော်သမီးတို့ရေတို့တွေရဲ့ဒူးစစ်တွေတထောင်စစ်တွေကတို့အိမ်တွေမှာရှိတဲ့တစ်တာတွေမှာတစ်တာတွေရဲ့ပတ်တာတွေတကားတွေကိုဟိုလဲဒီလဲလှဲ့လို့ရဖွင့်လို့ပိတ်လို့ရအောင်လုံးလို့ရတဲ့တကားလေးတွေကိုဆက်ထားတဲ့ပတ်တာအစ်စ်ကလေးတွေနဲ့တူတယ်တကားကဲ့သို့ဥတီယာတစ်ဖက်သက်လှုပ်ရှားမှုပြုနိုင်တော့လဲအလွန်တန်မာတဲ့ဒူးစစ်တထောင်စစ်တွေဖြစ်တယ်နော်နောက်တစ်ခုကမြင်းကုံးနီအစစ်တဲ့မြင်းကုံးနီအစစ်နေရာကဘယ်လိုလဲဆိုရင်မြင်းကုံးနီတံရှိတဲ့အယိုးနှစ်ခုကိုအံဝင်ခွင်ကြတည်ရှိနေပြီးတော့လှုပ်ရှားမှုတွေလွယ်ကူစွာဖြစ်စေတယ်ဒီမြင်းကုံးနီအစ်စ်အမျိုးအစားတွေကိုလက်မရှိအစစ်နေရာတွေမှာတွေ့ရတယ်နောက်လှဲ့နိုင်စွမ်းရှိတဲ့အစစ်
လှဲ့နိုင်စွမ်းရှိတဲ့အစ်စ်ဆိုတာကတို့ခေါင်းနေဦးခေါင်းနေကိုဘဲလှဲ့လိုက်ညာလှဲ့လိုက်အပေါ်လှဲ့လိုက်အောက်လှဲ့လိုက်နေအဲ့လိုလှဲ့နိုင်အောင်ဦးခေါင်းခွန်နဲ့ကြောရိုးဒိုင်တို့စုံတဲ့နေရာမှာတွေ့နိုင်တယ်။ဦးခေါင်းကိုလက်ဝဲလက်ရလှဲ့နိုင်ခြင်းနေဖြစ်စေတာကိုလှဲ့နိုင်စွမ်းအစ်စ်လို့ခေါ်တယ်။နောက်တစ်ခုကကြတော့ဘောလုံးနဲ့အန်ကွဲအစ်စ်လို့ခေါ်တယ်။ဘာလို့ဘောလုံးနဲ့အန်ကွဲအစ်စ်လို့ခေါ်တာလဲဆိုရင်သူ့ရဲ့တရံကပခုံးနဲ့တို့တင်မားမှာတွေ့ရတယ်။အစ်စ်တွေမှာဆိုရင်ဘောလုံးနဲ့အန်ကွဲအစ်စ်အမျိုးအစားဖြစ်တယ်။အဲ့ဒီအစ်စ်တွေကကိုလိုချင်တဲ့ဥတီယာပဲအမျိုးမျိုးကိုလှုပ်ရှားမှုတွေပေးနိုင်တယ်။လှုပ်ရှားမှုတွေပေးစွမ်းနိုင်လို့မလို့ဘောလုံးနဲ့အန်ကွဲအစ်စ်လို့ခေါ်ကြတယ်။နောက်အယိုးတွေကခန္ဓာကိုယ်ရဲ့လှုပ်ရှားမှုအတွေ့ဘယ်လိုဆောင်ရွက်ပေးလဲဆိုတာကိုဆက်လေ့လာမယ်။တကယ်လို့အယိုးများဟာတယိုးနဲ့တယိုးအကြားခိုင်မြဲစွာထိဆက်တည်ရှိနေမယ်ဆိုရင်ခန္ဓာကိုယ်ရဲ့လှုပ်ရှားမှုကိုအထောက်အကူပြုနိုင်မှာမဟုတ်ဘူးလေ။ဒါပေမဲ့ခန္ဓာကိုယ်ရဲ့အညိုးညမ်းဟာတောင့်တင်းပြီးမာကျောနှင်ကစားအယိုးများထိဆက်ရမှာလှုပ်ရှားမှုတွေကိုအထောက်အကူပြုနိုင်မယ်။အစီအများပါရှိတာကြောင့်အယိုးညံသည်ခန္ဓာကိုယ်ရဲ့လှုပ်ရှားရွေလျားမှုကိုထောက်ကူပေးနိုင်တယ်။အစစ်ဆိုသည်အားလည်းအယိုးနှစ်ခုစုံရနေရာကိုခေါ်ခြင်းဖြစ်တယ်။ဥကောင်းခွန်တွင်ပါဝင်သောအစစ်ကလွဲပြီးတော့ခန္ဓာကိုယ်မှာရှိတဲ့အစစ်တိုင်းဟာလှုပ်ရှားမှုတွေကိုဖြစ်စေနိုင်စွမ်းရှိတာကိုသားတို့သမီးတို့သတိထားကြည့်မယ်။အစစ်အမျိုးအစားအမျိုးမျိုးရှိနိုင်တယ်ဘလို့အစ်စ်တွေလဲဆိုရင်အပေါ်မှာခုနလေးကဆရာမရှင်းပြခဲ့ပြီးပြီအဲ့ဒီအစ်စ်တွေကဘလို့အစ်စ်တွေလဲဆိုရင်ပတ်တာဇက်အစ်စ်မြင်းကုန်းဒီအစ်စ်လှဲ့နိုင်စွမ်းအစ်စ်ဘောလုံးနဲ့အန်ကွဲအစ်စ်ဟူ၍ဖြစ်တယ်အစ်စ်နေရာများမှာခိုင်မြဲတော်လဲလှုပ်ရှားမှုပြုနိုင်တဲ့အယိုးနုများဖြင့်အစ်စ်နေရာများကိုခံဆောင်ထားတယ်အဲ့လိုမျိုးပဲအစ်စ်နေရာမှာအယိုးနုများခံဆောင်ထားခြင်းကြောင့်အစ်စ်တွေမှာစုံလျက်တည်တဲ့အယိုးနှစ်ခုအကြားမှာဖြစ်ပေါ်လာတဲ့ပုတ်တိုက်ယိုယွေးမှုတွေပျက်စီးမှုတွေကိုဟန်တာကာကွယ်နိုင်တာပေါ့အစ်စ်များမှာရှိတဲ့အစ်စ်တွင်းရေလို့ခေါ်တဲ့ synovial fluid ကလည်းအစ်စ်နေရာ၌ပုတ်တိုက်လှုပ်ရှားနေတဲ့အယိုးနှစ်ခုတို့ကိုနှစ်ပေါင်းများစွာကြာရှည်သည့်တိုင်လုပ်ငန်းတွေကိုဆောင်ရွက်လုံဆောင်ပေးရတဲ့အတွက်ချောစီတပွဲဆောင်ရွက်ပေးတယ်။ဒါဆိုရင်သားတို့သမီးတို့ရေအယိုးကလည်းခန္ဓာကိုယ်ရဲ့လှုပ်ရှားမှုကိုဘယ်လိုဆောင်ရွက်ပေးရဆိုတာကိုလည်းသိသွားပြီနော်။ဟုတ်ပြီ။ကဲနောက်ထပ်အထူးသတိထားပြီးတော့မှတ်သားထားရမယ့်အချက်ကလေးတွေပြောပြမယ်။ခန္ဓာကိုယ်ကိုဖွဲ့စည်းတဲ့အယိုးရဲ့အလေးချိန်ဟာအံ့ဩပွေရာဖြစ်လာပြီးတယ်။တို့ရဲ့ခန္ဓာကိုယ်မှာရှိတဲ့အလေးချိန်ပမာဏတစ်ခုလုံးရဲ့စနစ်ရာခိုင်နှုန်းသောအလေးချိန်ကသာအယိုးနဲ့သက်ဆိုင်နေ။နောက်တစ်ချက်တို့ရဲ့ဥကောင်းတွင်းမှာရှိတဲ့ရွေလျားနိုင်တဲ့တစ်ခုတည်းသောအစ်စ်နေရာများကအောင်မေးရိုးနဲ့ဥကောင်းခွန်တို့ကိုဆက်ထားတဲ့အစ်စ်နေရာတာဖြစ်တယ်။တင်ပါအစ်စ်နေရာများမှာအတန်မာဆုံးအစ်စ်နေရာတွေဖြစ်တယ်။နောက်တစ်ချက်ဥကောင်းကွန်တွင်အယိုးအမျိုးအစားပေါင်း26မျိုးရှိတယ်။ပတ္တာဇက်အစင်များဟာတကားပတ္တာများကဲ့သို့ဥတ္တရာတစ်ဖက်သို့သာရွေလျားခြေပြုနိုင်နေ။ပတ္တာဇက်အစင်များကိုတထောင်စစ်လက်ချောင်းများရှိအစင်များနောက်တစ်ခါဒူးစစ်တွေမှာတွေ့ရတာပေါ့။နောက်တစ်ခုအယိုးအတွင်းမှာရှိတဲ့ရိုးရင်းချင်းစီဟာတစ်နေ့လေသွေးနီဥဆဲပေါင်းတန်း9000အထိကိုထုတ်လွှတ်နိုင်နေတဲ့သားတို့သမီးတို့ရေဒီယိုးရင်းချင်းစီကသွေးဖြူဥဆဲများကိုထုတ်လွှတ်ပေးနိုင်တယ်။နောက်တစ်ခုကယ်စီယမ်ဓာတ်သည်အယိုးများရဲ့တန်မာမှုအတွက်အရေးကြီးလို့ခန္ဓာကိုယ်ရဲ့ကယ်စီယမ်ဓာတ်96ရာခိုင်နှုန်းဟာဘယ်မှာအများဆုံးတည်ရှိနေတဲ့ဆိုရင်သွားများရဲ့အတွင်းမှာတည်ရှိနေတယ်။ဒါကြောင့်မွေးပြီးစကလေးငယ်တွေမှာအယိုးအရေးအတွက်300ကျော်ခန့်ပါရှိတော့လေအဲ့ဒီအယိုးတွေဟာဖွံ့ဖြိုးမှုကာလတလျှောက်မှာတစ်ခုနှစ်တစ်ခုပူကက်ပေါင်းစည်းသွားတယ်။နောက်တို့တွေအရွယ်ရောက်လာပြီးချိန်မှာဆိုရင်လေအယိုးညံ့အဖွဲတွေမှာအယိုးအရေးအတွက်ပေါင်းဘယ်နှယိုးရှိတယ်လို့ပြောခဲ့လဲ213ယိုးရှိတယ်။အချို့လူတွေမှာဆိုရင်ကြောယိုးတိုင်းမှာ
ပုံမှန်ထက်အယိုးအရေအတွက်ပိုများတာကိုလည်းတွေ့ရတယ်တဲ့။နောက်ဆရာမတို့လိုအရွယ်အမျိုးသမီးတွေအရွယ်ရောက်ပြီးတဲ့မိန်းကလေးတွေမှာဆိုရင်အယိုးများဟာအရွယ်ရောက်ပြီးအမျိုးသားနဲ့ယောက်ျားလေးတွေထက်အယိုးအရွယ်အစားငယ်ချင်းနဲ့ပေါ်ပါချင်းများရှိတယ်။အထူးသတိထားရမှာဆရာမတို့လိုအမျိုးသမီးတွေနောက်တစ်ခုအရွယ်ရောက်ပြီးတဲ့မိန်းကလေးများရဲ့အယိုးများဟာအရွယ်ရောက်ပြီးတဲ့အမျိုးသားနဲ့ယောက်ျားလေးတွေထက်အယိုးအရွယ်အစားငယ်ချင်းပေါ်ပါချင်းများရှိတယ်။ရှိတယ်ဆိုတာကိုမှတ်သားထားရမယ်။ဆွေသားတို့သမီးတို့ရေအယိုးညံအဖွဲနဲ့အယိုးများအကြောင်းကိုသိသွားပြီနော်။ Okay ဒါဆိုရင်အယိုးတွေခိုင်မာဖို့အတွက်တို့ဘာတွေစားရတဲ့တော့နွားနို့စိတ်နို့ကျွဲနို့တို့ကိုညံ့ညတ်တော့ပါကိုကာယကြီးထွားချမ်းမာပြီဆိုတဲ့အဲ့ဒါနို့တောက်ချင်းဆိုတာရှိတယ်သားတို့သမီးတို့ရေအဲ့ဒါတွေကိုတောက်ပေးရမယ်နော်ဟုတ်ပါပြီဒါဆိုရင်ဒီအယိုးညံ့အဖွဲနဲ့အယိုးသင်္ကန်းစာဗီဒီယိုလေးကအကျိုးရှိတယ်ဆိုရင်ကွန်မန့်မှာ yes လို့ရေးပေးခဲ့ပြီးတော့အခြားသူတွေသိအောင်လေ like and share လေးလုပ်ပေးဖို့မမေ့နဲ့နော်နောက်ထပ်ပို့ကောင်းတယ်ဗီဒီယိုတွေနဲ့ပြန်လည်ဆုံတွေ့ကြပါစို့ကွယ်စိတ်ချမ်းသာကိုကျမ်းမာရှိကြပါစေ